နောက်တစ်ခုကကြောင့်နံပါတ်တတိယအချက်ကကြတော့ဒီမြောက်ပိုင်းစစ်ဆင်ရေးကိုဘာလောင်းဖြစ်တာလဲအဲ့တော့တရုတ်ရေးကိုလေ့လာတဲ့ပညာရှင်များတွေကတရုတ်ကဒါမူဝါဒအရေးနဲ့ပဲမူဝါဒအရာပေါ့ဗျာတမင်တကာကိုမြောက်ပိုင်းအဖွဲ့ကိုကူညီတာလားမကူညီတာလားဆိုတော့လေ့လာဆန်စစ်ချက်ရှိတယ်အဲ့တော့အကြမ်းမြင့်ချို့တရုတ်ကိုတရုတ်ပညာရှင်တွေကိုယ်တိုင်အားကိုချွေတာဒါမတိကျိုးခြင်းပြုလုပ်ခြင်းအပြင်ကူညီတယ်ပေါ့ဗျာလူတို့ကဒီလိုသုံးဆွဲကြတယ်ပေါ့ဆိုလိုတာကဘာလဲဆိုတော့ပီကင်းဆိုရရဲ့တော်တော်မူဝါဒရတမန်တကာမြောက်ပိုင်းသုံးဖွဲ့ကိုတော့ပေးတာမဟုတ်တို့တော့ဘာတွေဖြစ်နေတာဆိုတော့တို့သိတယ်ပေါ့ဗျာသိတဲ့အခါအဲ့ဒါလေးကိုသူကမတားဆီးခြင်းအပြင်သူကကူညီလိုက်တယ်ပေါ့ဟုတ်တယ်ဘာသူတစ်ဖက်ကသူ့ရဲ့အကျိုးကျေးဇူးကကြတော့လေအဲဒီမှာကြားဖြန့်ကိစ္စမှာတို့တရုတ်အနေနဲ့ထိထားတာတွေကငွေကြေးရောလူမှုရေးရောတို့ထိထားတာလေဒါကြားဖြန့်နဲ့ပတ်သက်တယ်ဆိုရင်သူက socially ရကိုအလုံးမရှိတဲ့တရုတ်နိုင်ငံသားတွေကဒီကြားဖြတ်မှာလာလို့တော့လင်ခံရတယ်ဆိုတော့ရုပ်ရှင်3ခုလောက်ထွက်သွားတယ်လေ3ခုလောက်ထွက်သွားတော့ငွေ2ဘီလီယံတဲ့ဆုံးရှုံးလာတဲ့တရုတ်ပြည်မှာလက်ရှိလူငယ်တွေကြားထဲမှာအလုံးအကင်ပေါ့ဗျာမရှိတဲ့ပြဿနာလေးတော့ကြီးနေတာပေါ့ဆောင်းပြောတဲ့ဒီ unemployment လို့ခေါ်တာပေါ့လုံလမဲ့နှုန်းတွေများလာတဲ့အထက်မှာအဲ့ဒီတရုတ်လူငယ်တွေကလင်ခံရတယ်ဆိုတော့ဗမာလူနိုင်ငံတစ်ခုကနေပြီးလိန်ရတယ်ဆိုတော့သူကလူမွေးရသူတို့ကတိတ်ကတအားကြတဲ့ကိစ္စကြီးဖြစ်သွားတော့ဒါ begin ဆိုတာကအလေးထားရဆိုတော့ဒီကြားဖြန့်ကိစ္စနဲ့ပတ်လည်လဲသူတို့ကအကျိုးရှိနိုင်တယ်နောက်တစ်ခုကဒီကြားပြန်နေကြီးစိုးရယ်ဆိုတော့လေသူကသိတယ်ဒီစကားစနဲ့ဗမာပြည်ရဲ့လက်စားတဲ့ပုံကူများကြောင့်အမြဲတမ်းဆိုတော့ဒီတိုင်းလွတ်ထားလို့ကတော့ဘလို့မှမဖြစ်ဘူးဆိုတော့ဒါကိုလည်းသူကမသိကြိုးကျင်နဲ့နော်လွတ်ပေးထားတဲ့သဘောလို့ရှားတယ်ဒီညမှာကျွန်တော်တို့နားလည်ရမှာကတရုတ်ရေးကိုနားလည်ရမှာကသူရဲ့ decision making ပေါ့နော်ဆုံးဖြတ်ချက်ချတာဘလို့ dynamic ပေါ့တရုတ်ရဲ့ dynamic ကိုသိဖို့လိုတာကပီကင်းဆိုးကနေပြည်နယ်ဆိုးကပေါ့ယူနန်ဆိုးကနေဘလို့ဆက်ဆံတယ်တရုတ်ကနိုင်ငံရေးစနစ်ရတာဘ ਹੁ ဦးစီးစနစ်ကိုသူကကင်ဆယ်တာတို့တော့စီးပွားရေးရဆိုရင်လုံးဝသူက decentralize လို့ခေါ်တယ်ပြည်နယ်တွေကိုလွတ်လွတ်လပ်လပ်လုပ်ပိုင်ခွင့်ပေးထားတာပေါ့ဒါကြောင့်ပြည်နယ်တိုင်းမှာတော့မှနိုင်ငံခြားဆက်ဆံရေးရရှိတယ်ရှိတယ်ပေါ့ဗျာဒါကြောင့်ဘော်ဘာမီနဲ့ဆက်ဆံယူနန်ကပဲတောက်လျှောက်ဆက်ဆံတယ်ဆိုတော့အဲ့မှာရောရှက်နေတယ်ပေါ့နော်မေတာမူဝါဒကြီးရှိပေမဲ့တကယ် day to day operation တွေမှာယူနန်ဆိုကဆက်ဆံတာဖြစ်တဲ့အတွက်ယူနန်ဆိုအထက်မှာလည်းနှစ်ပိုင်းခွဲမယ်ပေါ့နော်ဒီယူနန်ပြည်နယ်ကြီးတစ်ခုလုံးတိုးတက်သွားအောင်လုပ်ချင်တဲ့အုပ်စုနဲ့အကျိုးစီးပွားရဆက်ဆံမှုပေါ့အကျိုးစီးပွားဆက်ဆံမှုဆိုတာနေဆက်မှာရှိတဲ့ data တွေဆိုရင်ယူနန်ဆိုတာတရုတ်ပြည်မှာလူဦးရေဟိုတိုင်းသားလူမျိုးစုအများဆုံးတိုင်းဟိုပြည်နယ်တစ်ခုလေပြီးတော့ချိုမာပြည်ကလူမျိုးတွေရှိတဲ့ data မှာကချင်တွေရှိတယ်ရှမ်းတွေရှိတယ်ဝါတွေရှိတယ်သူတို့ပဲချမ်းပါလေပေါ့နော်အဲ့တော့အဲ့ဒီအရာဒီမှာလည်းသူတို့ prefecture တွေပေါ့ကိုပိုင်အုပ်ချုပ်ရေးရရှိတော့ဒီဘက်လူမျိုးတွေနဲ့ရှိတော့အောက်ခြေမှာဆွေမျိုးသားချင်းရမျက်နှာပေးတော့လွတ်ဟာနေတဲ့လူဟိုးတွေရှိမှာပေါ့ဗျာတရုတ်နိုင်ငံရဲ့နိုင်ငံခြား immigration policy ကြံ policy ကတော့မလိုအောင်ပြောပေမဲ့သို့တော့ကဲ့ရဲ့ရှိနေတဲ့အုပ်ချုပ်ရေး policy ကြောင့်လူနေတဲ့လူဟိုးတွေတမ်းမှာရှင်သန်နေတာတခုပေါ့ဆွေမျိုးသားချင်းကြောင့်နောက်ဆုံးကကြတော့အကျိုးစီးပွားရပေါ့ဟာကြောက်စိမ့်နေမတားရတယ်တစ်တေရတယ် red at တေရတယ်ဆိုတော့စီးပွားရေးကလောက်တာတခုပေါ့အဲနောက်ပိုင်းမှာတော့ UN ဆိုအကြီးတခုလုံးနေနေတာ UN ဆိုကအကျိုးစီးပွားရှိအထူးသဖြင့် trading ပေါ့ trading မှာတို့ကတအားအကျိုးစီးပွားရှိတယ်အခုလိုရေးနှန်းနေလာတယ်ဆိုအကျိုးရှိတယ်ဆိုတော့အဲ့လိုရောရှက်နေတာ ਨੇ ပီကင်းရဲ့ဆိုတာ ਨੇ အဲ့လို dynamic ဖြစ်နေတာပေါ့နော်တိုးတော့ဒီကိစ္စမှာကြတော့မြောက်ပိုင်းကိစ္စတွေမှာကြတော့ကျွန်တော်တို့သတိထားမိတာပါလဲဆိုပီကင်းဆိုရရဲ့ဘဝဒါပို့ပြီးတော့များလာတယ်ပေါ့သူရဲ့အလေးပေးလာပို့လေးထားဆက်ဆံလာဒါကလည်းကျွန်တော်တို့ဆောင်းပြောလို့ပေါ့ရှီချင်းပင်ရဲ့အဲသူရဲ့စန္ဒပေါ့သူကသူရဲ့ဒီရှီချင်းပင်ရဲ့စန္ဒကသူကမာဒီပိုလာဝါပေါ့ဒါအမေရိကန်ကိုအန်တူးတယ်ဟလားနိုင်ငံပေါင်းစုံပါတဲ့ဗဟုစနစ်ကိုသူကတူထောင်မယ်လို့ပြောတဲ့နေရာမှာတရုတ်ကသူ့ role ကိုသူကပါလုပ်တာလဲဆိုတော့ peace builder ပေါ့ဗျာငြိမ်းချမ်းရေးကိုကာကွယ်တဲ့ပုံကြီးကိုသူကမြင့်တင်တယ်လက်ရှိကျွန်တော်တို့ကုလသမဂ္ဂမှာရှိတဲ့ကုလသမဂ္ဂစစ်တပ်ပေါ့ဗျာငြိမ်းချမ်းရေးတပ်တွေကိုအဓိကပံ့ပိုးပေးနေတာငွေတအားကုန်တာလေတရုတ်ပဲပံ့ပိုးပေးနေတာတရုတ်စစ်သားတွေလွတ်တယ်တရုတ်ငွေပေးတယ်ဆိုတော့သူက peace builder အနေနဲ့အဲ့ပုံကြီးကိုပေါ်တယ်ဗမာပြည်အခုဖြစ်နေတာလေတရုတ်ရှီချင်ပင်ရဲ့မူဝါဒနဲ့ kait တယ်ပေါ့ဗျာလို့မငင်းညံ့ဖြစ်နေတာသူဝင်ရှင်းရမယ်ဆိုတော့ကျွန်တော်မြင်တာအရင်တုန်းကတော့ policy အများစုက union province ကကိုဂျိုးစီဝတ်တဲ့ကောသူ့ပြည်နယ်ဂျိုးစီဝတ်တဲ့ကောအဲ့လိုရောရှက်တဲ့မူဝါဒနဲ့နိုင်ငံရေးနဲ့ကျွန်တော်တို့ဆက်ဆံနေရတာနေပြီးတော့အခုချိန်မှာတော့ဒီဘ ਹੁ အစိုးရရဲ့ဟာပို့ပြီးတော့ထဲထဲဝင်ပါလာတယ်ပါလာတဲ့အချိန်မှာဆောင်းကမြောက်ပိုင်းရေးမှာတော့မတိကျိုးကျွန်အဖြစ်သူကအကူအညီပေးတယ်ဘာလို့လဲဆိုတော့ဆောင်းကပြောတဲ့ဒီမှာဟိုကျွန်တော်တို့လက်နက်စက်ရုံလေးကြည့်မယ်ဆိုရင်ကျွန်တော်တို့က
ဒီဝါထဲမှာလည်းရှိတယ်ကစ်ချင်မှာလည်းရှိတယ်အဲ့တော့အနည်းဆုံးတော့ဒီ raw material တွေတွားနေတာသူတို့သိတာဒါပေမဲ့ဒီ raw material တွေကလည်းစစ်သုံးပစ္စည်းနဲ့တွားမှာမဟုတ်တာမန်ဆောက်လို့ရေးသုံးပစ္စည်းလိုဟိုလိုလိုဒီလိုလိုနဲ့သူကတွားနေတော့ဒါတွေကရနေတော့သူကဆက်ပြီးတော့ဒီ supply အဖြစ်လုပ်လို့ရဒါတွေကမသိတာမဟုတ်လွှတ်ပေးထားတဲ့သဘောပေါ့ဗျာထောက်လိုင်းကြီးကတရုတ်ထောက်လိုင်းကြီးကအကျင်းတွေပေါ့သိတယ်မလုပ်ကျင်တော့လွှတ်ပေးထားတာပေါ့နော်အဲ့တော့နောက်တစ်ခုကလည်းသူ့ရဲ့တရုတ်ရဲ့ဘိုဆိုကမှလည်းဂိုင်းခွဲတာတကယ်နိုင်ငံတကာအမြင်ကိုကြည့်တော့အုပ်စုနဲ့နော်တရုတ်ပြည်မှာတရုတ်လို့ပြောတယ်မျိုးချစ်ပေါ့ဗျာမျိုးချစ်ဘာဘာသာဒီဆေးရရှိတယ်မူဝါဒမိတ်ကင်တွေလည်းသူတို့ထက်မှရှိတာပေါ့သူတို့တွေကဒီကိစ္စအောက်က United တက်လာ information မှာမတိကျိုးခြင်းပြုပေးထားတာပေါ့ဗျာဟုတ်တယ်လားအဲ့ဒါသူနီတူရနေအဲ့တော့မိသားတမဟုတ်ယူသားတမဟုတ် policy ဆိုတာဖြစ်နေအမှန်တော့အဲ့လိုလုပ်မယ်လို့တော့သူတို့မရှိဘူးပေါ့တော်တော်လည်းတမင်တကာကိုဖြစ်နေမသိတာ informally သူလွှတ်ပေးတာရဒီဒါတရုတ် policy making dynamic ကိုကျွန်တော်နားလည်ဖို့လိုလိမ့်မယ်ဆိုတော့အဲ့လိုနဲ့လွှတ်ပေးတာနဲ့အခုတရုတ်ကပိုယူပြီးတော့ထဲထဲဝင်လောက်လိုက်တော့ဖြစ်သွားတော့ပေါ့ဗျာအခုဒီတနည်းအားဖြင့်ဆိုရင်ဘယ်လိုခေါ်မလဲဟိုဟိုတော်တော်ဆိုးဆိုးဝါးဝါးကိုလာရှို့ကျသွားတဲ့အထိကိုသူတို့လွှတ်ပေးထားတော့သူတို့ပြန်ပြီး break ဆွဲတာပေါ့ဗျာเนาะ break ဆွဲတဲ့အခါကျတော့မြန်မာစစ်တပ်ကနေပြီးတော့ဆွဆွဲတဲ့အချက်တွေအကုန်လုံးလိုက်လုပေးတယ်ပေါ့ဒါ material တွေမလုံးနဲ့ဆိုနေစက်တွေပိတ်တယ်လို့နော်ဆောက်ပြလို့တရုတ်စစ်တပ်ကဒီကျေးစားတွေကိုမခေါ်နဲ့ဆိုရင်အာသွားလာပါမလုံးနဲ့အကုန်လုံးအဲ့တော့ကျွန်တော်ပြန်ကောက်ပြောရရင်တရုတ်ဘာဖြစ်ချင်လဲဆိုတာဖြစ်နိုင်ချင်တဲ့ဆန္ဒနှစ်ခုရှိနေတယ်တစ်ခုကစလုံးကစေဆိုးရရဲ့ရုပ်သေးဆိုးကတက်လာတာမျိုးရွေးကောက်ပွဲလွန်နေနောက်တစ်ခုကဆူရိုဆိုးရမျိုးပေါ့တော်တော်ကျွန်တော်ရဲ့ယူဆချက်ကတော့ဆူရိုဆိုးရမျိုးဖြစ်ဖို့သူကပို့ပြီးတော့အာတန်တယ်လို့ကျွန်တော်မြင်တယ်အဲ့ဒီကဖြစ်ဖို့အတွက်ဆိုတာကသူကအရင်သူ့ရဲ့ diplomatic approach ကဘယ်လိုခေါ်မလဲအာဆီယံနေတဆင်ပေါ့နော်စီးကဘူသူကအာဆီယံလောက်ခိုင်းတယ်သူကအမေရိကန်လက်ခံရသေးတာပေါ့အမေရိကန်မဝင်လာအောင်လို့ဒါတရုတ်နိုင်ငံရေးဗမာနိုင်ငံရေးက domestic affair ပါပြည်တွင်းရေးပါနိုင်ငံတကာရေးမဟုတ်ဘူးအဲ့တော့ဒါလေးကိုအိမ်နီးသားချင်းနဲ့အာဆီယံလောက်ပါဆိုပြီးအမေရိကန်မဝင်အောင်သူကအဲ့လိုကန်တာအာဆီယံနဲ့ကန်တာတော်တော်အာဆီယံလုံးဝမရွေ့ဘူးပေါ့ဗျာမရွေ့လာတဲ့ခါကျတော့သူကသူကိုယ်တိုင်ထဲထဲဝင်ပါလာအောင်သူကလောရတော့မယ်လို့သူကစဉ်းစားတော့ကျွန်တော်တန်တမန်ရေးမှာတော့အရေးကြီးတဲ့အချက်ကဘာလဲဆိုတော့ engagement ဆိုတာအရေးကြီးတာ engagement ဆိုတာရန်သူပြင်ဖြစ်လင်ကစားပေါ့ဗျာကျွန်တော်တို့ကအများနဲ့ထိတွေ့ဆက်ဆံနေတစ်ချိန်မှာပြောဖို့ဆိုဖို့အတွက်လမ်းစာရှိတယ်ပေါ့ communication channel ရှိဖို့လိုတယ်ဆိုတာဒါတန်တမန်ရေးလှုပ်ထုံးလုပ်နေမှာသူကအမှန်ရေးကြီးတဲ့ကိစ္စဆိုတော့သူက engagement တစ်ခုဖြစ်အောင်တော့လုပ်မယ်ဘာလို့ဆိုတော့အာဆီယံကလုံးဝဘယ်သူမှမလာနဲ့စကားစားလည်းမလာနဲ့ဘယ်သူမှလည်းမလာနဲ့ဆိုတော့သူရှင်းပြောဆက်တဲ့လမ်းကြောင်းပြတ်သွားတော့ဘာမှဆက်ပြောစရာသူကလမ်းစာမရှိတော့ဘူးအဲ့တော့အဲ့ဒါကိုလုပ်ဖို့အတွက်ဒီတိုင်းကြီးဝင်လာရင်လည်းသူကတရုတ်ကအရင်သူခင်းထားတဲ့ခင်းကျင်နဲ့ဆန့်ကျင်မှာဖြစ်တဲ့အတွက်ဝမ်းကြီးကပြေးလာလိုက်တယ်အဲသူဆက်ဆံလိုက်တယ်သူတော့အာဆီယံသွားတယ်သွားပြီးတော့ဟလာစီးသုံးစီးကိုတာပြတယ်ပြီးတော့ပြီးခဲ့တဲ့ဒီအာဆီယံလာအိုမှာလုပ်တဲ့ဆမ်မစ်မှာကျတော့သူကပြန်လုပ်လဲဆိုတော့အာဆီယံကပဲပြန်ပြီးတရုတ်ကိုအကူအညီတောင်းနေဗမာရင်းနဲ့လုပ်ပါဆိုတော့တရုတ်ကိုပြန်ရိုးပေးတယ်လို့ပြောပါကွာနော်အဲဆိုတရုတ်ကအာဆီယံရဲ့တောင်းဆိုချက်ကြောင့်သူကပိုထဲဝင်ဝင်ပါမယ်ဆိုတဲ့သူအခင်းကျင်းပေါ့တန်တမာရေးခင်းကျင်းနဲ့အဲတော့သူကအခုကတရုတ်ကသူများမဆုတ်ဖက်နဲ့တော့ပြောတယ်အခုကြာတော့ဆုတ်ဖက်နေပါလားပြောရင်မဟုတ်ဘူးအာဆီယံကတောင်းဆိုလို့သူတို့ကအမှသူတယောက်တည်းဆင်နေတဲ့ဖဲပေါ့ဗျာလက်ပတ်ပြီးတော့အဆင်ပြီးတော့အဲ့တော့တို့တော့သူက engagement လုပ်တဲ့ခါကျတော့ဆောင်းကပြောတော့ဒါကျွန်တော်သုံးသက်တာမှိုင်းလည်းမှားမှာပေါ့နော်အဲ့တော့အဲ့လိုဆိုတော့တရုတ်ကအဲ့ဒါဆိုရင်ဟုတ်ကဲ့ဒါဆိုရင်မရောလည်းတော့ဆက်ဆံမှဖြစ်မယ်ဆိုတော့ချို့သူကြိုက်မယ်အလိုက်ထိုက်လေးတစ်ဖက်ကလည်းသူ့ကိုပတ်ပုတ်ပြီးသွားပြီဟိုပတ်ပုတ်တော့လာရှုတော့ပါကြသွားတော့နည်းနည်းပြန်ချောမယ်ခါလာတဲ့တော့သူလိုချင်တဲ့ဟာတွေကိုလိုက်ပြီးတော့လုပ်ပေးနေတဲ့သဘောနောက်တစ်ခုက engagement ကသူ့ကိုလှမ်းခေါ်လိုက်တဲ့သဘောလိုကျွန်တော်ကအမြင်နဲ့နောက်တစ်ခုကဆောင်းလို့တန်း3000ပေးမယ်ဆိုရင်မလုံးပေါ့နော်လောလောလလိုတဲ့လိုလည်းဖြစ်မယ်ဒါမှမဟုတ်အဒီငွေကကျွန်တော်ရွေးကောက်ပွဲပြီးပြန်လဲထူထောင်ရေးမှာပေးနိုင်တဲ့ဟာလည်းဖြစ်ကောင်းဖြစ်မယ်ပေါ့အဲ့တော့သူကမလုံးနဲ့6လုံးပေါ့ဗျာသဘောတကူကဒါ stick and carrot policy နဲ့သူက engagement လုပ်ပြီးကစားနေတဲ့ဟာလို့ကျွန်တော်ကမြင်တယ်အဲဒုတိယ line ကိုသွားဖို့ဟိုဒုတိယဆန္ဒဖြစ်လို့ကျွန်တော်အဲ့လိုကျွန်တော်သုံးသပ်တယ်ပေါ့နော်โอเคဒါဖြစ်နိုင်ခြေပေါ့เนาะဒါသဘောတရားပေါ့เนาะသဘောတရားများတတရာာပပေေါ့ါ့ကျင့်နိုင်တယ်ပေါ့ကျွန်တော်ကတော့ဆောင်းဒီเนาะ chat ဒသီူကอ่ะောင်းโอเคပါသလူေอ่ะဆက်မိတ်ခြင်းလို့ပြအဲ့တော့ဒါကရေးရှိအများကြီးဆွေးနွေးအောင်ပေါ့ကျွန်တော်လောလောဆယ်ကခုနေဇက်ပိတ်တာကိုနေဇက်ပိတ်တာခုနကဗျာစစ်ပစ္စည်းပါညာခဏထောက်ပေါ့လောလောဆယ်ဒီကျွန်တော်တို့အခု MNDA တို့ GIA နေဇက်တွေလည်းပါတယ်ဗျာအခုဝါတို့မိုက်လာတို့ပါပါတော့ခါကြတော့ဒီသက်ခံလူတူမှာစာဝန်လေးထိခိုက်ပြီးအခုလောင်စာတွေဈေးတက်ပြီးဆိုတော့ကျွန်တော်တာမန်လူထုအနေနဲ့စဉ်းစားရတော့ပေါ့ကျွန်တော်တရုတ်နဲ့ဇာအာမကုပဲနဲ့တော့အိန္ဒိယအာကုမလာထိုင်းအာကုမလာဒီရေရှိပေါ့တရုတ်ကဒီလိုလှုပ်လိုက်တဲ့အတွက်သူကအကျိုးမရှိဘူးထင်တယ်ဘယ်လိုထင်လဲဆရာအဲ့ဒါလက်တွေ့အခြေအနေက
နှစ်ပိုင်းရှိမယ်အဲ့ဒါကနေဆန်းနဲ့တည်းရဲ့ဆက်ဆက်နေတဲ့ပြည်နယ်တွေမှာရှိနေတဲ့တိုင်းသားပြည်သူလူထုရဲ့စာဝတ်နေရေးခက်ခဲနေကျွန်တော်တို့မြန်မာပြည်တစ်ခုလုံးမှာရှိတဲ့နိုင်ငံစီးပွားရေးလူမှုရေးအခြေအနေပေါ့ဘာလို့လဲဆိုတော့တနိုင်ငံလုံးနဲ့စပြီးတော့ကျွန်တော်တို့ကတရုတ်သွင်းကုန်တွေကိုပဲဈေးဘောနဲ့သွင်းရဟုတ်တတာယ်ပေါ့လေကျွန်တော်လိုအပ်နေတာအသွင်းနဲ့နောက်တစ်ခုကကျွန်တော်တို့ရဲ့ရောင်းကုန်ပေါ့စိုက်ပျိုးရေးထွက်ကုန်အများစုကတရုတ်ကပဲဝယ်ပြီးတော့ရောင်းနေတာပေါ့အဲ့တော့ဒီနှစ်ခုလုံးမှာတော့လာပြီးထိရောက်မှုရှိမယ်ပေါ့နော်ထိရောက်မှုရှိပေမဲ့ဈေးကြီးသွားတာပဲရှိမယ်တုန်နည်းတူဟာနဲ့တော့သွင်းကုန်တွေကလာနေမှာပဲပေါ့နော်သူ့အောက်လမ်းကြောင်းတွေကပြန်ဖောက်တော့အခုဆိုရင်ယူရီးယားဘက်ကနေပြီးတော့ပြန်ယိုရီးယားဘက်ကိုပို့ဗိုရီးယားနေပြီးတော့တဆင်လက်ပတ်ပြီးလာအိုဘာညာအဲ့လိုနဲ့တရုတ်တွေကိုကျွန်တော်ဘက်ကပို့ကုန်တွေသွားကြတယ်သွင်းကုန်တွေလည်းအဲ့လိုဒီနဲ့ပြန်လာတော့အတိုင်းအတာတစ်ခုတော့ရှိမယ်အရင်တုန်းကအခုတရလာရင်တော့အခုကတော့အခု50လောက်ပဲဖြစ်မယ် transaction cost တွေများသွားမယ်ဆိုတော့အဲ့လိုတော့ရှိမယ်ပေါ့လုံးဝပြတ်တောက်သွားတာမျိုးတော့မဟုတ်ဘူးပေါ့နော်ဒါကျွန်တော်တို့ဒါနိုင်ငံတစ်ခုလုံးနေနေအချုပ်စဉ်းစားရင်ကိုယ့်ရဲ့ပို့ကုန်အသွင်းကုန်သို့တော့နေစမ်းမှာတိုက်ရိုက်ထိဆက်ပြီးတော့တရုတ်ပြည်ပေါ်မှာစားရေးတောက်ရေးအဆအဆရရမိကိုအားထားနေရတဲ့ဒေတာမှာရှိတဲ့တရားတော့သူတို့ကတော့ပို့ထိမယ်ပေါ့သို့တော့ကျွန်တော်တို့အခုရရှိတဲ့တည်ရင်ဟာဥမာဝမာကိုပိတ်တယ်လို့ကြားတယ်အဓိကကတော့ဝဘက်ကိုတွင်းနဲ့တွင်းကုန်တွေပေါ့နော်ဆောင်းပြောတဲ့ဒီလက်နဲ့ထုတ်တယ်လို့ယူဆနဲ့ဆက်ဆက်တယ်လို့ယူဆเสียရှိတဲ့ကျွန်တော်ဘယ်လိုခေါ်မလဲဒီဆောက်လုပ်ရေးပစ္စည်းလိုပါလို့ပေါ့ဗျာ now စေရေးဆောက်လို့စေရေးလှုပ်ရှားတဲ့လူတွေကိုလိုအပ်တဲ့စေဝါပစ္စည်းပေါ့ဒါတွေကို now လောင်စာစီပေါ့ဒါတွေကိုသူတို့ဘက်ကပိတ်ဆို့ပေမဲ့အဲ့ပြည်နယ်ကထွက်တဲ့စိုက်ပျိုးထွက်ကုန်တွေတော့သွားခွင့်ပြုတယ်လူတွေကိုတော့သွားခွင့်ပြုနေသေးတယ်လို့တော့ကျွန်တော်ကြားတယ်ဟုတ်မဟုတ်တော့မသိဘူးပေါ့ဗျာเนาะအဲ့တော့အဓိကအဲ့ဒါကမိခိုနေရာရဲ့အထက်မှာကြည့်ရင်တော့1ပြည်နယ်နဲ့ကိုကန့်ပြည်နယ်ကတော့ဂျိမ်းတည်တယ်သူကတော့တရားရုံးလောက်ကိုတရုတ်ပြည်မှာအစစရအားကိုးရတာဖြစ်တဲ့အတွက်เนาะသူတို့ကဟိုဘက်ကတွင်းကုန်နေမလားယင်အရေးကြီးတဲ့တွင်းကုန်နေမလားယင်သူတို့ရဲ့စာဝတ်နေခက်မှာတော့ဂျိမ်းတည်တယ်ကျင်းတည်ပေမဲ့လည်းသူတို့မှလည်းလူတို့နီးစွာအများကြီးရှိတယ်လေတရားဝင်ပေါက်တွေပိတ်သွားတော့မှသူတို့ဟိုဘက်ဒီဘက်ဒီတိုင်းပဲဒိုးရှိုးပေါက်ရှောက်ပြီးအနည်းနည်းနဲ့သွားလို့ရနေရတယ်ရှိတာ哦เนาะကျွန်တော်အဲ့ဒီနေသက်တွေရောက်ဘူးလဲဆိုတော့ဥပမာဆိုရင် rubber ဈေးတွေကျွန်တော်တို့ဟိုပန်းမှာစိုက်ကြတယ်ဟိုသူတို့နေရာမှာစိုက်ကြတယ်ပေါ့ဗျာဝါနေမှာစိုက်တယ်ဟိုတရုတ်ပြည်ကလက်မခံဘူးကိုနေကိုကနေခိုးပြီးရောက်နေကြတာပဲလေဆိုတော့ဒါတွေကတော့သူ light ပိတ်လို့ရအောင်မဟုတ်ဘူးအဲ့တော့ဒီတိုင်းပဲဟိုဘက်လူတွေပစ္စည်းတွေဝင်လာမယ်သူအလုံးငယ်ခဲနေတော့ဝင်မလာဘူးပေါ့ဗျာအဲ့တော့သူ give out လေးတွေရှိတော့သူတို့လိုသလောက်လေးတွေတော့ twin gong လေးတွေကတော့ဖြစ်နေအောင်မယ်လို့တော့ကျွန်တော်မြင်တယ်အဲ့ဒါကိုတရားရုံးပိတ်နိုင်ဘူးကတော့အဲ့လောက်ကျယ်ပြန့်တဲ့နေဆက်ကြီးမှာတော့မဖြစ်နိုင်ဘူးကျွန်တော်ထင်တယ်အတိုင်းအတာတစ်ခုကြီးတော့အဲ data လူတွေရနိုင်မယ်သို့တော့ဒီဘက်ကဟိုတအောင်းလို့ kitchen လို့ကြတော့သူကဗမာယူပဲနဲ့ပို့ပြီးတော့ဆက်ဆွဲလေးသူကရှိတယ်ပေါ့နော်သူကဟိုဘက်ကိုလုံးလုံးအားထားတာမဟုတ်တဲ့အတွက်ဒီဘက်ကလာတဲ့ supply line လည်းရှိနိုင်တာဖြစ်တဲ့အတွက်အဲ့ data လူတွေကတော့တိတ်ပြီးတော့ဒုက္ခရောက်မယ်လို့မထင်ဘူး။နေဆက်မျိုးကတော့ရှိမှာပေါ့များမနန်းခမ်းလိုပါမျိုးနေဆက်ကတော့ဟိုဘက်ကိုပို့ပြီးအထွတ်ရတာ။နောက်တစ်ခါဗမာပြည်ကထွက်တဲ့ပို့ကုန်တွေကြတော့တရုတ်ကတည်းကအင်မတန်ပါနဲ့တယ်။အဲကျွန်တော်တို့ကိုဗစ်တုန်းကလည်းပိတ်တာပဲ2 နှစ်လောက်ပိတ်တာပဲဟလာ။တော်တော်လည်းဗမာပြည်ကလည်းအကျင့်ရတာတစ်ဖက်ကအကောင့်ဘက်ကပြန်ကြည့်ရင်တော့ကျွန်တော်တို့ကတရုတ်ပေါ်မှာတရုတ်ကူးလိုလုပ်လိုက်ခြင်းအားတရုတ်ပေါ်မှာဗမာပြည်ကမိခိုအားထားနေရမှုပေါ့နော်။ပို့ကုန်နေရတယ်ရောတွင်းကုန်နေရအားထားမှုပေါ့မှာကိုနီကိုကလည်းဖြည့်ရှင်းနိုင်တယ်လို့ကျွန်တော်ကအဲ့လိုအကောင့်ပြန်မြင်တယ်ပေါ့။လောလောလောတော့ဟိုနေဆက်ရဒေတာလူတွေဒုက္ခရောက်မှာဘာလို့လဲဆိုတော့တနိုင်ငံမှာတိတ်ပြီးမိခိုနေလဲအဲ့နိုင်ငံတက်ကဟိုဘက်ကပြုသမ ्या ကိုနူးရမယ်အနေအထားရှိတာပေါ့နော်အခုလိုလှုပ်ချင်းရမယ်ကျွန်တော်ကပြန်ကျင့်ပေးတယ်လို့တော့မှဖြစ်တယ်လို့ကျွန်တော်ကမြင်တယ်ပေါ့နော်ဒါတရုတ်ကိုမိခိုမှုကိုရှော့ချပြီးတော့ကုန်ကလေးမိခိုမှုကိုရှော့ချပြီးနေနိုင်တယ်လို့ဟိုကျွန်တော်တို့ကမြင်တယ်အဲ့တော့သို့တော်တရုတ်က even covid ကာလမှာတော့ကျွန်တော်သိချင်မိတာပါတယ် rare up ပေါ့ဗျာကျွန်တော်တို့အခု cheetah တွေတို့ကျွန်တော်တို့အခုဟိုဖြစ်တဲ့ပန်ဝါတို့မှာပေါ့နော်ပိတ်တယ်အကုန်ပိတ်တယ်ဒါပေမဲ့ तू ကဘာလက်ခံလဲဆိုတော့အဲ့ဒီဆောင်းပြောရဲပန်ဝါဘက်ကလာတဲ့ rare up တင်တဲ့ကားဆိုအကုန်လက်ခံတယ်တနည်းဟိုရင်အစီတရာကျော်သွားတာပေါ့နော်ကျွန်တော်တို့သူတင်လာတယ်အဲ့ဆိုတော့ဘာလဲအခုလည်းပိတ်တယ်လို့ပြောတယ်သူတို့တရုတ်ကုမ္ပဏီထုတ်ထားတာတွေရှိရဖြစ်တယ်နောက်တစ်ခုကစီးပွားရေးပမာဏအားဖြင့်လည်းတန်း6လောက်ရှိတာလीဆိုတော့ပြန်လက်ခံပါပဲနော်သူတို့ဖွင့်မှာလောလောဆယ်တော့သူရဲ့မူဝါဒကပိတ်မယ်တိုင်းနာတစ်ခုမှပြန်ဖွင့်ပေးမယ် maybe အခုမင်းအောင်လိုင်းပြန်သွားရင်ဖွင့်ရင်ဖွင့်မော်ပြန်နောက်ဒေါ်လာလောက်ကြာတယ်လောလောဆယ်လာကန်နီးမှာတော့ဟလာသူကဒါမင်းအောင်လိုင်းဟိုဆောင်းပြောအလိုကျပိတ်တာမျိုးတွေ high gain ဖြစ်စေခြင်းလို့ဒါသူရဲ့ muscle ကိုလှုပ်ပြတာမျိုးတွေတော့လှုပ်ပြတာရှိမယ်လေကြာလာရင်သူတို့ရဲ့တရုတ်စီးပွားရေးသမားတွေနားတဲ့အခါကျတော့ပြန်ဖွင့်မှာပဲတော့ခိုက်တဲ့အားဖြင့်သူကဒါမျိုးဟိုတေးပင်လို့ပေါ့ဗျာတင်းလိုက်ရှော့လိုက်လုံနေရလို့ပဲကျွန်တော်မြင်ပါတယ်အခိုက်အတန့်အပြည့်တော့ဒုက္ခရောက်မယ်တော်တော်လည ဒီးလမ်းကဖြြာစ်ပါကြာကြာပိတ်လာတဲ့ခါမှာလည်းကျွန်တော်တို့မှာ top out တွေရှိလာမှာလို့တော့ကျွန်တော်မြင်ပါတယ်โอเค
โอเคအချိန်တွေအဲ့လိုပေါ့နော်ကျွန်တော်နှီးလန်းရှာဖို့ဆိုတော့နောက်ဆုံးနီကိုချုံနေနဲ့မေးချင်တာကတော့အဲ့တော့အခုတရွတ်ဖိအားဒီလောက်များတော့ပဲဆိုတော့ဒီပေါ်မှာကျွန်တော်ဒီမိုကရေစီအင်အားစုတွေလူမျိုးစုတွေပေါ့ကျွန်တော်လူမျိုးတော်လှန်ရေးအုပ်စုတွေပေါ့ဘယ်လိုတုံ့ပြန်သေးသလဲပေါ့တရုတ်စီးရောမလားတရုတ်ဆက်ကျင်ရေလိုရမလားဘယ်လိုများတရုတ်စီးရောမှာရအောင်ဘယ်လိုမြင်လဲဟိုကျွန်တော်တရုတ်ဆန့်ကျင်ကတော့ကျွန်တော်မလုပ်စေချင်ဘူးပေါ့နော်အဲ့တော့လူမျိုးရေးမုန်တိမှုကကျွန်တော်တို့ကဘယ်ချိန်နေဖြစ်ဖြစ်ကျွန်တော်တို့ကဒါဆန့်ကျင်ရမယ်ကျွန်တော်တို့ကလူခွင့်ရေးကိုလေးထားတဲ့ဖွဲ့စည်းတာဖြစ်တဲ့အတွက်ဒီလူမျိုးရေးမုန်တိရေးကိုသွားတာကတော့ကျွန်တော်တို့ထီထောင်လို့တဲ့ Federal Democracy နဲ့လည်းဆန့်ကျင်တာဖြစ်တဲ့အတွက်ဒါကိုသွားမစားသင့်ဘူးမပြောသင့်ဘူးเนาะတရုတ်နေတဲ့ကလည်းကျွန်တော်အခုတင်ပြလို့ပဲသူ့ရဲ့မူဝါဒရေးတွေကရှုပ်ထွေးနေတာလीလို့ဒါတော့ဆိုလို့ပြင်းနေအေးသူတို့ရဲ့ဘိုးဆိုးရဲ့အေးနောက်တစ်ခုကသူပါဖြစ်ချင်တယ်လဲဆိုတာလေးကိုကျွန်တော်တို့သုံးသပ်ဖို့လို့နောက်တစ်ခုကအင်မန်ထူးခြားတာတစ်ခုကဒါကျွန်တော်ခိုင်မာသိတဲ့ချက်ကပါလဲဆိုတရုတ်ကဒီဟာကင်နဲ့ပတ်သက်ပြီးတော့ပဲဒါစစ်ဆိုးရပြောတဲ့ခါမှာမင်းတို့အမြဲတမ်းပြောနေတဲ့2000ရှင်တိုင်းလုံးမဖြစ်မယ်လို့သိရမလားအဲဒီတက်မတော်ရဲ့ဒေါတာဝင်ရေးကြီး3ပါတော့မလုပ်တဲ့တော့အဲ့ဒါတွေကိုကိုယ်တိုင်အောင်တရုတ်ကကိုပြီးတော့ပြောဒါတွေလုပ်နေလို့ငြိမ်းချမ်းရေးဖြစ်နိုင်ဘူးဆိုတာကိုသူကိုယ်တိုင်အောင်ဒါတက်ကိုပုံရံလင်းပြောတာရှိတယ်ပေါ့ဆိုတော့ကကျွန်တော်တို့ခုစိုးရင်2008တိုင်းသွားမယ်ဆိုရများသွားမယ်ဆိုရင်တော့ဗမာပြည်ငြိမ်းချမ်းရေးမရဘူးသူတို့လိုချင်တဲ့အစိုးရပြောတော့တည်ငြိမ်နိုင်တဲ့နိုင်ငံမဖြစ်နိုင်ဘူးဆိုတာတရုတ်လည်းကောင်းကောင်းသိတယ်လို့ကျွန်တော်မြင်တယ်အဲ့တော့တကယ်လို့ကျွန်တော်တို့ဒီကလေးလို့အခင်းချင်းညှိနှိုင်းတဲ့အခင်းချင်းပေါ်လာတယ်ဆိုရင်တော့တရုတ်ဘက်ကအဲ့လိုမျိုးရက်တည်ပြီးတော့သူညှိပေးနိုင်လဲညှိပေးနိုင်တဲ့အနေအထားရှိတယ်ဗျလေအဲရှိတယ်လို့ယူဆရတယ်ပေါ့ကျွန်တော်လည်းမပြောတတ်ဘူးသို့တော့တရုတ်ကအဲ့လိုမျိုးသူဒေါတာဝန်ရေး3ပါးနဲ့2008တည်းကသွားမယ်ဆိုတာမဖြစ်နိုင်ဘူးဆိုတော့တရုတ်ကိုယ်တိုင်လည်းသေချာကိုယ်ပြသတည်တယ်လို့တော့ဒါကျွန်တော်အာမခံဟိုသူဟိုဘယ်လိုလဲ confidence ပြောနိုင်တယ်ပေါ့ဗျာဒါကြောင့်မို့လို့တရုတ်ကနိုင်ငံရေးဘယ်လိုကစားနေလဲသုံးသပ်ဖို့ခက်တယ်ဒါကျွန်တော်တို့ကခံမှန်းချက်တွေပဲလीကျွန်တော်ပြောလို့ခံမှန်းချက်1ရှိတယ်ခံမှန်းချက်2ရှိတယ်အဲ့တော့ဒါကြောင့်ကျွန်တော်ကအဲ့တော့နံပါတ်1ချက်ကတော့တရုတ်ကကျွန်တော်ဆောင်းအောင်လို့ဆွေးနွေးသွားလို့နိုင်ငံရေးဘာဖြစ်နေလဲဆိုတော့ကျွန်တော်ခံမှန်းရခန့်နေတယ်ဟုတ်တယ်နော်ခံမှန်းရခန့်နေတယ်သို့တော်ဖြစ်နိုင်ခြင်းရှိတာကတော့သူကိုယ်တိုင်လည်းစစ်ဆိုးအောင်မလို့လားတော့ပုံစံတစ်မျိုးနဲ့တော့သူကနော်ဖြစ်ဖို့ပေါ့ဆူလိုဆိုးအောင်မျိုးလို့မျိုးဖြစ်ဖို့ကြိုးပမ်းနေတာမျိုးလေးတွေရှိကောင်းရှိမယ်နော်ရှိကောင်းရှိနိုင်တယ်ပေါ့ရှိကောင်းရှိနိုင်တယ်ရှိတဲ့နေရာမှာကျွန်တော်တို့ကအဲ့ပေါ်မှာကျွန်တော်တို့လိုလားရှိတယ်ပြည်သူအများစုကလိုလားရှိတယ်စေအုပ်ချုပ်လုံးဝဖျက်သိမ်းရေးဆိုတာနဲ့တော့ဆန့်ကျင်နေလိမ့်မယ်ကျွန်တော်တို့လိုချင်တာလုံးဝဟိုပါပေါ့နော်ဆန့်ကျင်နေတယ်ရှိမယ်အဲ့တော့အဲ့နေရာမှာတော့ဟိုပြည်သူလူထုအနေနဲ့ရောဆောင်းလို့ဒီနိုင်ငံရေးစေရေးလုပ်နေတဲ့လူတွေရောပြန်စစ်စားဖို့ကကိုယ့်ရဲ့ဟိုမဟာဗျူဟာတစ်ခုအနေနဲ့နော်ပေးထားချက်တစ်ခုအနေနဲ့ဒီတရုတ်ရဲ့ဖြစ်ချင်တဲ့ဆန္ဒပေါ်မှာကိုကကစားမလားပေါ့နော်ကစားမလားပေါ့ဒီတိုင်းပဲကိုကအခံအနေနဲ့ပဲဘူးခံပြီးတော့ကိုရက်ဒီချက်ပဲရက်တည်နေမလားလို့ရွေးချက်ကိုလိုမယ်ပေါ့နော်အဲ့တော့ကိုရဲ့အန်တီမပန်းနိုင်ကိုတွားမယ့်ဟာပေါ့နော်ကိုရဲ့အန်တီမပန်းနိုင်နဲ့တရုတ်ကဖြစ်စေခြင်းနဲ့ဆန္ဒနဲ့ကတော့ကိုယ်နေရာချိန်တည်တယ်သို့တော့ကိုရဲ့အန်တီမပန်းနိုင်ကိုတွားဖို့အတွက်တရုတ်ရဲ့ကနေပြီးတော့ပေးနေတဲ့နိုင်ငံရေးကစားချက်ပေါ်မှာကိုကဘယ်လိုစင်ကဲတွားမလဲဆိုတဲ့စဉ်းစားချက်ကိုလည်းစဉ်းစားဖို့တော့လိုမယ်အဲ့တော့အဲ့ဒီအမှာစဉ်းစားမယ်ဆိုရင်ကျွန်တော်တို့မှာပြောစရာရှိအောင်လုပ်ဖို့တော့လိုထားမယ်။ဒါဆိုကျွန်တော်တို့ကြားသိနေရတဲ့အရာတရုတ်ကလည်းတိုင်းနာတစ်ခုဒီချို့နိုင်ငံရေးစုဖွဲ့အကုန်လုံးတို့ light ထိတွေ့ဆက်ဆံတယ်ပေါ့ဗျာ။ဟိုမှာ NUG တို့ Channel ဖွဲ့တို့ဒါမျိုးဆက်ဆံတာတုံ့နီတုခနဲ့ပေါ့ဘယ် level ဆက်ဆံလဲတော့မသိဘူးပေါ့။တို့ဆက်ဆံတယ်တို့တော့ကျွန်တော်ပြန်ကြားသိနေရတဲ့ဟာတွေကတော့သူတို့ပြောလိုက်လေဘာမှတစ်ခါလာလေဒီပုံမြင်ပဲပေါ့ဗျာ။ဘာမှသိပြီးတော့ထူးခြားတဲ့ဆောင်ပြောရဲ narrative ရှိမနေဘူးပေါ့နော် policy ရှိမနေဘူးဆိုတဲ့အမျိုးတွေကျွန်တော်ပြန်ကြားရတယ်ပေါ့ဟုတ်မဟုတ်တော့ကျွန်တော်မသိဘူးပေါ့ကျွန်တော်အဲ့တော့ဆိုတော့ကိုကဒါ strategy တစ်ခုနေနဲ့ထည့်ပြီးတော့စဉ်းစားမယ်ဆိုရင်တော့ကျွန်တော်မြင်တာတော့ပေါ့နော်ဘယ်လိုတရုတ်ကိုရော engage လုပ်နိုင်မယ်နော်သူ့အထိုင်ပေါ်မှာနေပြီးဘယ်လို engage လုပ်နိုင်မယ်အကန့်အနေနဲ့ပဲကျွန်တော်ဆက်ဆံပါတရုတ်ကိုပေါ့နော်ကိုဖြစ်နေတာတစ်ခုပဲပြောရအကန့်ဆက်ဆံတော့အဲ့တော့ तू ရဲ့စဉ်းစားချက်ပေါ်မှာကိုကဒါကိုဘယ်လို strategy နဲ့စဉ်းစားမလဲစဉ်းစားနေရမှာဘယ်လို engage လုပ်ပြီးတော့ကိုရဲ့နော် sovereignty ပေါ့ကိုရဲ့ဟို share sovereignty လို့ခေါ်ရပေါ့အချုပ်အခြာအာဏာပိုင်ဆိုင်မှုနဲ့ legitimacy ကို share legitimacy ကိုတင်သွားနိုင်မလဲဆိုတဲ့တန်တမာရေးစဉ်းစားချက်ကိုလိုမယ်တော့နိုင်ငံရေးကိုမျှော်မှန်းချက်နဲ့တရုတ်မျှော်မှန်းချက်ကတော့ကွဲတာဖြစ်တဲ့ထားတယ်သို့တော်လည်းချို့နေရာတွေမှာ common area တွေရှိမယ်လို့ကျွန်တော်ထင်တယ်
common area ဆိုတာတရုတ်လည်းစိတ်ဝင်စားတဲ့နိုင်ငံလည်းစဥ်မှာဆိုတော့အခုပြောင်းရွှေ့လာတဲ့လူတွေဒုက္ခတွေဆင်းရဲဒုက္ခရောက်နေတာတွေအဲ့တော့နိုင်ငံကလူသားချင်းစာနာတဲ့ကိစ္စတွေအဲ့ဒီအကိစ္စတွေလုပ်ဖို့ဆိုတဲ့နေရာမှာတော့အလုံးပူပေါင်းမှုလုပ်ဖို့လိုတယ်အစားကစားတစ်ဖွဲ့တည်းလည်းလုပ်လို့မရဘူးဟိုနိုင်ငံခြားဖွဲ့တွေလည်းလုပ်လို့လည်းမရဘူးအကုန်လုံးသက်ဆိုင်ရာပါဝင်သက်ဆိုင်တဲ့တိုင်းရင်းသားဖွဲ့စည်းတွေရော NUG ရော PDF တွေအကုန်လုံးပူပေါင်းလုပ်မှသာလေဘာလို့ဗမာပြည်မှာဖြစ်နေတဲ့ကိစ္စရပ်တွေကနော်ကျွန်တော်တို့မြန်မာနိုင်ငံတနေနိုင်ငံနဲ့ထိတာမဟုတ်ဘူးလေရှေ့မြောက်နိုင်ငံတွေအကုန်လုံးကိုထိနေမူရေးဆေးဝါးလိုကိစ္စမျိုးတွေပဝန်းကျင်ပျက်စီးပြုံးတည်တဲ့ကိစ္စမျိုးတွေနော်ပဝန်းကျင်ဆိုလည်းကူတာတော့ပြတ်တာပဲလေဒါဆို regional level ထိကိုသွားနေတာပဲလေအဲနောက်တစ်ခုကဆောင်းပြောတဲ့ money laundering လို့ခေါ်တဲ့အဲကိစ္စမျိုးတွေနောက်တစ်ခုကလူတွေမတရားကုလိုမျိုးရွှေပြောင်းသွားလာတဲ့ခါကျတော့သက်ဆိုင်ရာနိုင်ငံတွေမှာလည်းမတည်ငြိမ်မှုတွေဖြစ်တယ်ဒီတဲ့ဆိုတာကအဲ့နိုင်ငံတွေရဲ့တရားဥပဒေစိုးမိုးရေးကိုချိန်ချောက်တယ်တို့တို့ကလက်ပြီးလက်ယူတွေဖြစ်လာတဲ့အကျင့်မဲ့ခြားစားတဲ့ဝန်ထမ်းတွေရှိလာတဲ့သူ့နိုင်ငံရေးတင်းမာတွေပျက်စီးတာရှိတယ်ဒါတွေကိုဟိုဖြည့်ရှင်းဖို့အတွက်နိုင်ငံတကာ mechanism တစ်ခုရှိတယ်အဲ့ပေါ်မှာတရုတ်ကလည်း one man လုတ်ပေးမလားဆိုတဲ့ဆွဲဆောင်မျိုးနဲ့လောလောဆယ်ဖြစ်နေလင်းငင်းပေါ့နိုင်ငံရေးသဘောမတူတာခဏထားလိုက်ပြီဒီပေါ်မှာတရုတ်နဲ့အတူလက်တွဲနိုင်မယ့်အခင်းကျင်းတစ်မျိုးအမျိုးစဉ်းစားနိုင်ရင် mechanism တစ်ခုကိုစဉ်းစားနိုင်ရင်အလုပ်လုပ်ရင်လုပ်ရင်လည်းပို့ပြီးတော့ကျွန်တော်တို့က trust building တည်ဆောက်နိုင်မယ့် engagement ကိုကောင်းလာရင်ကျွန်တော်သဘောထားမတူတဲ့နိုင်ငံရေးရင်းမြစ်ပန်းခြံကိုနောက်တစ်ခုဆက်ဆွေးနေဖို့အခွင့်အလမ်းတစ်ခုရမယ်လို့ကျွန်တော်မြင်တယ်လောလောလတ်ရှိနေပြည်ထောင်တာလည်းဖြည့်ရှင်းတယ်အဲ့တော့ဒီကျွန်တော်တို့ကတော့ဒါကတော့ဒီဘက်ကစဉ်းစားတဲ့အချက်ပေါ့နော်ဆိုတော့အဲ့ဒီခင်းကျင်းထဲမှာစဉ်းစားရင်ဒါကိုဘယ်လိုလုပ်ကြအောင်လဲပြောစရာစကားရှိအောင်လှူထားဖို့တော့လိုမယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့လုပ်နိုင်တဲ့ပိုင်းကတော့ကျွန်တော်တို့ scholar တွေအနေနဲ့ကတော့ခင်ဗျားဆောင်မေးထားတဲ့မေးခွန်းတစ်ခုထဲမှာလည်းပေါ့နော်တရုတ် scholar တွေနဲ့တော့အချင်းချင်းပြောဆိုဆက်ဆံတာတွေရောရှိတယ်ပေါ့တော်တော်လည်းလောလောလတ်မှာတော့တရုတ်ရဲ့အဲနေထားတော့တရုတ်ထဲမှာပို့ပြီးတော့ကဘာကြီးကြည့်မြင်တဲ့အုပ်စုတွေကတော့အားနည်းနေတယ်။ Even အမေရိကမှာကျွန်တော်တို့ဟိုထိတွေ့ဆက်ဆံနေတဲ့တရုတ်ပညာရှင်အများစု American Chinese တွေနော် American နိုင်ငံသားတွေကစာသူတို့ရဲ့တရုတ်ယဉ်ဘူးဟာဒါကောင်းတယ်လို့ပဲသူတို့မှအမြင်ကဲနေတယ်။ဘာလို့လို့ပေါ့ဗျာ။နော်ဟိုတနည်းအားဖြင့်ကျွန်တော်တို့ဒီမျိုးစုံကိစ္စပြောတော့ဟာတရုတ်ကဒီလောက်စေနာကောင်းမင်းတို့နိုင်ငံ energy အောင်လုပ်ပေးတာမင်းတို့ကကျေးဇူးမတင်ဘူးလားဆိုတော့တခြားဘယ်လောက်ရှင်းပြပြမယ်သူတို့ထဲမှာအစွဲရပါဘောနော်သူတို့ရဲ့စိတ်ယူပိုင်းဆိုင်ရာအစွဲတွေကများတော့လူတွေရဲ့ခံစားချက်တန်ဖိုးထားမှုတွေကိုအလေးမထားဘူးဆိုရဲရှူဒေါင်းကတရုတ်တော်တော်များများမှာလည်းရှိနေတော့မယ်ပေါ့နော်တော်တော်လည်းဒါကတက္ကသိုလ်ပေါ့ဒီဘက်ကကျွန်တော်တို့ဒီ scholar တွေဆိုတာ facts ပိုင်းကိုကျွန်တော်တို့ကအဓိကလောက်တာပေါ့ဘာ facts ਆ ပါလဲ effect ပေါ်မှာဘယ်လိုကျွန်တော်တို့ကအကောက်ယူတွေလောက်ကြလဲပြီးတော့မှအဲ့ဒါနိုင်ငံရေးရဲ့မူဝါဒတွေနိုင်ငံရေးယူဆရေးဘက်ကိုပြောင်းသွားတာဆိုတော့ဒီ ground clearance လည်းလိုပါတယ် academic clearance ခေါ်တာပေါ့နော်ဒါလည်းလုပ်နိုင်တယ်အခုဆိုလေဗမာပြည်ကနေပြီးတော့နိုင်ငံရေးသွားနေတဲ့ဟိုဗမာပညာရှင်တွေအများကြီးပဲလေလူငယ်တွေသွားနေရရှိတယ်တိုးတက်နိုင်များတူချင်းစီနဲ့ engage လုပ်တာဒီ facts ရလဲကျွန်တော်တို့ပြည်သူဖြစ်စေခြင်းနဲ့ဟာမှန်တယ်ဆိုတဲ့ဟာကိုပြနိုင်ရင်ဒါတွေကလက်ငင်းချက်ငင်းတော့အကျိုးမရှိဘူးတိုးတော့ရေရှည်မှာတော့ကျွန်တော်တို့ပြည်သူတွေဆန္ဒဖြစ်တဲ့ Federal Democracy ဘာကြောင့်လဲဆိုတာ why ဆိုတဲ့ဟာကိုကျွန်တော်တို့ကအမာခံပြုနိုင်ရင်တော့ဒါတွေကအကျိုးရှိနိုင်မယ်တရုတ်မြန်မာနိုင်ငံဆက်ဆံရေးပေါ့ရေရှည်ဆက်ဆံရေးကိုအထောက်အကူပြုနိုင်မယ်လို့ကျွန်တော်ကတော့အဲ့လိုပဲရှုမြင်သုံးသပ်တယ်အဲ့တော့ပြန်ပြောရင်တော့လက်ငင်းအနေအထားမှာဆက်ဆံမှာတော့လက်ရှိနေတဲ့ regional issue တွေကိုအတူလက်တွဲဖြေရှင်းနိုင်မယ်အခင်းချင်းတွေဆွေးနွေးကြပါစစ်ဆက်ကြပါဘလို့အခင်းကျင်းလုပ်မလဲလို့ပါအဲ long term မှာတော့ဒါလက်ရှိဆောင်ပြောလို့ပါကျွန်တော်တို့ join နေတဲ့ level ကတော့ကျွန်တော်တို့ join နေတဲ့ level like တက်ဆိုင်ရတွေကဒီလိုမျိုး engage လုပ်ထားတာဒါလေးပို့ပြီးတော့လက်တွေ့ကြမယ်ပေါ့ဗျာကိုလုံးနိုင်တဲ့အပိုင်းနဲ့လက်တွေ့ကြမယ်လို့ကျွန်တော်မြင်တယ်ဒီတိုင်းတိကိုမုန်ဒီအောင်နေတာတဲ့ဆိုင်နော်နော်ဆိုတော့အဲ့ဒါလေးကိုတတိသားဆင်ခြင်ဖို့လိုတယ်ဆိုတာလေးကိုကျွန်တော်အဖြေဆွဲပြောလိုတာပါโอเคเจซูรุด้วยนะครับเราจะวัดชนะทุกตัวทุกทีนะเราเนี่ยอุ้มเนี่ยเจซูรุด้วยมา